iPad နဲ့လုပ်တဲ့အခါမှာကိုလုံးချင်တာတွေကိုမြင်မြန်ဆန်ဆန်နဲ့လုပ်လို့ရစီမယ် iOS 16 beta ရဲ့ Stagemanager Feature လေးကိုစမ်းသုံးပြီးကြရည်လားမသုံးရသေးဘူးဆိုရင်တော့ဒီ video လေးမှာပြပြပေးသွားမှာမလို့စုံနေကြည့်လိုက်တော့နော်အဆုံးအနေနဲ့ Stagemanager ကို activate လုပ်ဖို့အတွက်ဆိုလို့ရှိရင်တော့ control center လေးကိုတစ်ချက်ဆွဲချလိုက်မယ်ပြီးသွားရင်တော့ဒီ Stagemanager လေးကိုတစ်ချက်ထောက်ပြီးတော့မှ online မယ်ပြီးရင်ဒီလိုစာသားပေါ်လာမှာပေါ့နော်တန်းကို Stagemanager လေးကို Raya တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်တော့ Stagemanager ကိုစပြီးတော့မှသုံးလို့ရပါပြီဒီ Stagemanager feature လေးကို control center အနေနဲ့မသုံးမဲနဲ့ setting ကနေသုံးချင်တယ်ဆိုရင်တော့ setting လေးတွေကိုတစ်ချက်ဝင်လိုက်မယ်ပြီးသွားရင်တော့ item မှာရှိနေတဲ့ home screen ရဲ့ multitasking နဲ့ကိုတစ်ချက်ဝင်ပြီးတော့မှအောက်ဆုံးမှာရှိနေတဲ့ Stagemanager လေးကို on ပေးရမှာပါဒီနေရာမှာlayoutကိုကြိုက်သလို customize လုပ်ပြီးတော့မှလည်းထားလို့ရပါတယ်တကယ်လို့ doc နဲ့ recent app ကအမှတ်ချစ်တာလေးကိုဖယ်လိုက်မယ်ဆိုရင်တော့ application ကလုံးဝအပြည့်ဖြစ်သွားမှာပေါ့နော်အဲ့တော့ Raya ကတော့အမှတ်ချစ်တိုင်းလေးပဲချစ်ပြီးတော့ထားလိုက်မယ်ကဲဒါဆိုရင်တော့တစ်ချက်စမ်းကြည့်အောင်အော်တခုရှိတာကတော့ application တွေသုံးတဲ့အခါမှာဆိုရင်တော့ဒီ screen ပေါ်မှာပေါ့နော်လုံးဝအပြည့်ပေါ်နေမှာတော့မဟုတ်ဘူးနော်တကယ်လို့မြန်ဒီကိုသုံးမဲ့ application ကိုပေါ့နော်ကိုကြိုက်တယ်လို့ site ကိုလည်း customize လုပ်ပြီးတော့မှအကြီးအသေးချုပ်လို့လည်းရပါတယ်ပြီးတော့တခြား application လေးတွေလည်းထပ်ပြီးသုံးမယ်နောက်တစ်ခုကကျတော့ဓာတ်ပုံလည်းသုံးမယ် file တွေလည်းသုံးမယ်ကဲပြီးပြီဆိုရင်ဒီမှာရှိနေတဲ့ application သုံးနေရင်တလည်းနဲ့ပေါ့နော် recent မှာရှိတဲ့ application တစ်ခုကိုလည်းထပ်ပြီးတော့မှဖော်ပြီးသုံးချင်တယ်ဆိုရင်ဒီ application လေးကိုပဲဖိပြီးတော့ကြာမှဒီဘက်ကိုဆွဲလိုက်မယ်ဒါဆိုရင်နှစ်ခုထပ်ပြီးတော့သုံးလို့ရပါတယ်အဲ့လိုပုံစံမျိုးမှာကိုက application တွေထပ်ပြီးတော့မှသုံးချင်တယ်ဆိုရင်၄ခုလောက်ကိုထားပြီးတော့ကြာမှလည်းသုံးလို့ရပါတယ်အဲ့တော့ဒီလိုမျိုးလေးပဲတစ်ချက်ပြလိုက်မယ်ကဲပြီးရင်ဒီ note ကိုသုံးချင်တယ်ဆိုလို့ရှိရင်ဒါတစ်ချက်ချုံလိုက်မယ်အောက်ကတစ်ချက်ချုပ်ပြီးတော့မှဒါလေးကိုတစ်ချက်သုံးမယ်ကဲဒါဆိုရင်တော့ကိုကြိုက်တဲ့ application လေးတွေကိုထပ်ပြီးတော့ကြာမှသုံးလို့ရပါတယ်တခုရှိတာကတော့ဒီ feature လေးက beta ဆင့်မှာပဲရှိနေသေးတဲ့အတွက်ကြောင့်မလို့တခါလေ batch ကိုလည်းတွေ့ရပါတယ်အဲ့ဒါအပြင်ဒီ feature လေးကိုသုံးချင်တယ်ဆိုရင်တော့ iPad mini မှာတော့လောလောဆယ်မရသေးပါဘူးเนาะဒီ Stagemanager feature လေးက beta ဆင့်မှာပဲရှိနေသေးတဲ့အတွက် batch ကိုလည်းတွေ့ရပါတယ်ဒါပေမဲ့ကိုယ့်ရဲ့ iPad ကိုထိခိုက်စေနိုင်လောက်တဲ့ဒီမဟုတ်ဘဲနဲ့အဆင်ပြေပြေသုံးလို့ရနေပြီပဲဖြစ်ပါတယ်ဒီလိုမျိုးတည့်ရ review လေးတွေကို YouTube မှာကြည့်နေတယ်ဆိုရင်တော့ Raya ရဲ့ 1 minute တည့်ရ channel လေးကို subscribe လုပ်တော့မမေ့နဲ့ဘူးเนาะနောက်တစ်ပတ်ရဲ့ iOS 10 review တွေမှာပြန်နေကြမယ်เนาะ bye bye